ဒီဇိုင်းကကျွန်တော်တို့အကြိုက်ဆုံးမန်ဒီဇိုင်းတွေရဲ့ဒီဇိုင်းပါပဲ။ဘာတွေ vibe တခုရအောင်ဖန်တီးပေးထားတဲ့ပုံစံလေးပါလို့ဒီရတာတော့ထုံးတော့တိုင်းပဲ Arabic တီလီတောက်လိုက်ပါဦးမယ်ကျေးဇူးတင်ပါကျွန်တော်တို့အကြောင်းတီလီပါဒီဆိုင်မှာကျွန်တော်တို့စားရတယ်ချိုင်းလာရတော့ကြားထည့်ပေးပြီးသားပါပဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ဗောင်မီးစီယာ channel ကိုပြန်လဲကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့ကတော့အစားအသောက်ဗီဒီယိုတစ်ခုရိုက်ပြမှာပါကျွန်တော်တို့နှစ်ယောက်အကြောင်းအပြန်သမင်းစားဖို့ပေါ့နော် lunch စားမယ့်အချိန်ရောက်နေပါပြီအဲ့တော့ကျွန်တော်တို့ဒီမှာ Arab သမင်းဆိုင်ဒီဇိုင်းရှိပါတယ်ဒီသမင်းဆိုင်ကကျွန်တော်တို့အိမ်သားမှလည်းရှိရယ်ပြီးတော့ဈေးကလည်းတော်တော်လေးကိုတင့်တော်တဲ့နေရာမှာပါတယ်ပေါ့နော်ဒီဇိုင်းကမန်ဒီသမင်းကတော်တော်လေးကိုစားကောင်းတဲ့ပုံမှာကျွန်တော်တို့ရိုက်ပြပေးခြင်းကတော်တော်ကြာပါပြီအဲ့ကြောင့်အခုလည်းအခါအခွင့်တင့်တာနဲ့တခါတည်းဝင်ရောက်ရိုက်ကူးပြသပေးမှာဖြစ်ပါတယ်ဆိုတော့အထဲထဲမှာဘလိုမျိုးတွေရှိတယ်ဘလိုရောင်းလဲဆိုတာကျွန်တော်တို့လက်ကြည့်ပေးကြပါဦးဒီဆိုင်ကတော့အာရဗ်ဆိုင်ဖြစ်တဲ့ပုံမှာဆိုင်ထဲမှာနှစ်မျိုးရှိရပါတော့စားတောက်လို့ရတဲ့ပုံစံဒီလိုခုံနဲ့ဇပွဲနဲ့ထိုင်ပြီးစားလို့လည်းရတယ်ဒါမှမဟုတ်လဲကျမ်းပြင်ပုံမှာထိုင်ပြီးတော့အာရဗ်ဒလိရိုးရာအတိုင်းအဲ့လိုမျိုးလဲစားတောက်လို့ရပါတယ်ကျွန်တော်တို့ကတော့အာရဗ်ဒလိရိုးရာအတိုင်းကျမ်းပြင်ပုံမှာထိုင်ပြီးတော့ကြာကြာနာနာစားတောက်မှာပဲဖြစ်ပါတယ်ဒါကတော့အထဲမှာဝင်ရောက်စားတောက်လို့ရတဲ့နေရာဖြစ်ပါတယ်ဟိုဘက်ကတော့အော်ဒါလုပ်လို့ရတဲ့နေရာဖြစ်ပါတယ်အမှားရင်အော်ဒါပြီးတော့ဒီမှာစားတောက်လို့ရပါတယ်ဒီစားတောက်ခံရဲ့အပြင်စင်ကလည်းဘေးပတ်ပတ်လည်းမှာကာရာတဲ့ကော်စောတွေပြီးတော့အောက်မှာအဲထားရတဲ့ဗောနော်လက်တင်နဲ့ခေါင်းနေကျောင်းမီတွေပါတယ်အားလုံးနဲ့အာရဗ်ဒီအာရဗ်နိုင်ငံမှာသွားပြီးတော့ဗောနော်တဲထဲမှာစားတဲ့ vibe မျိုးရအောင်လုပ်ပေးတာဖြစ်ပါတယ်ဒီဂါဇီယန်တက်ကအာရဗ်စားတောက်ဆိုင်တော်တော်များများမှာဒီလိုမျိုးအခန်းလေးလုပ်ပေးတာပြီးတော့အဲကျွန်တော်တို့ရမ်ဇန်လဆိုတဲ့ဒီမှာဝါလာဖြီတာရှိရဲအဲ့လိုမိသားစုလိုက်လာလို့ရှိရင်လည်းဒီမှာဝိုင်းဖွဲ့ပြီးတော့စားတောက်လို့ရအောင်တော်တော်အဆင်ပြေပြေဖြစ်အောင်လုပ်ပေးတာဖြစ်ပါတယ်အခုဆိုရင်တော့ဒါကျွန်တော်တို့မှာလာတဲ့မန်တီထမင်းပေါ့နော်အာရဗ်ထမင်းနဲ့ကြက်သားနဲ့ပေါ့ကြက်သားကတော့ကင်လာတာပေါ့ဟိုဘာလဲမှာအိုဗန်နဲ့ထည့်ပြီးတော့နော်ဟုတ်တယ်အိုဗန်နဲ့ထည့်ပြီးတော့ကင်လာတာထမင်းရမ်းရယ်ပေါ့ဟိုဒီတူကီဆိုင်နေမှာဆားလို့ရှိရင်ထမင်းရဲပေမဲ့ကျွန်တော်တို့ကအာရဗ်ဆိုင်မှာထမင်းသောဆိုင်နေမှာသားဆိုင်ထမင်းဆားမှာဘိုင်းဝါတာဆိုတာလေတက်လာရင်ထမင်းဆားမှာဘိုင်းဝါတယ်လို့ခံစားရတာဆိုတော့ထမင်းဆားမှာဘိုင်းဝါတာဆိုတော့ကျွန်တော်တို့မှာပြီးတော့ fight လေတော်တော်လေးတော့စာနေပြီပေါ့နော်အဲ့တော့ spinner လောက်ပြီးတော့ကျွန်တော်တို့စဆားလောက်ပါမယ်ဒီဘိုင်းကြီးရနှစ်ယောက်စာဘိုင်းကြီးဆိုတော့ဒီမှာဒီမန်တီထမင်းကိုမှာချက်သားနဲ့လေးရတယ်ပြီးတော့တိုးသားနဲ့လေးရတယ်တိုးသားနဲ့လေးရတယ်ဟုတ်တယ်နှစ်ယောက်စာဘိုင်းလေးရတယ်လေးယောက်စာဘိုင်းလေးရကျွန်တော်တို့ကတော့လူနှစ်ယောက်ပဲဆိုတော့နှစ်ယောက်စာပဲမှာလာတာဒါပေမဲ့ဒီထမင်းကနှစ်ယောက်စာဘိုင်းဆိုပြီးမဲ့လေးယောက်လောက်ကောင်းကောင်းစားလို့ရတယ်ကျွန်တော်တို့လေးယောက်အိမ်မှာမှာစားရင်ပေါ့နော်တကယ်ချင်းလေးယောက်လောက်ကောင်းကောင်းစားလို့ရပါတယ်ပြီးတော့ဒီဆိုင်မှာသမင်းရလဲနှစ်မျိုးရပါတယ်ဒီမန်ဒီသမင်းရဲ့နောက်ပြီးတော့ကပ်ဆဲလို့ခေါ်တာပေါ့နော်ဒီမှာတော့ဒါပေမဲ့အာရဗ်နိုင်ငံတွေမှာတော့ကပ်ဆာလို့ခေါ်တဲ့သမင်းအဝါတစ်မျိုးရှိသေးရဲ့အဲ့သမင်းလဲရပါတယ်ဒါပေမဲ့ကျွန်တော်တို့ကမန်ဒီရဲ့အရသာကိုတော့ပိုကြိုက်တယ်ပေါ့နော်ပြီးတော့ဘူခါရီသမင်းလဲရှိသေးရဘူခါရီသမင်းရှိသေးရဥမရာသွားတော့ကမဒီနာမှာစားတာလေမှာစားခဲ့တယ်ဘူခါရီသမင်းနဲ့လဲအရသာမတူဘူးနော်ဘူခါရီသမင်းကလဲအရသာတက်တက်မန်ဒီကလဲတက်တက်ကပ်ဆဲကလည်းတက်တက်ကပ်စာပေါ့အာရဗ်တီခေါ်တာတော့ကပ်စာလည်းတက်တက်ပေါ့ဒီဆိုင်ကတော့အများတိုင်းမှာစားပြီးတဲ့ဆိုင်ဆိုတော့အရသာကတော့ကျွန်တော်တို့အတွက်တော်တော်လေးကိုတော်တော်ဆိုင်ဖြစ်တယ်ဈေးနှုန်းရောအရသာကိုတော်တော်ဆင်ပြေဆိုတော့ကျွန်တော်တို့ဘိုက်လည်းအရန်စာနေဖြစ်တဲ့ပုံမှာထမင်းလေးစားစားလိုက်ပါဦးမယ်ဘစ်မီလာဟင်းထမင်းရသာတော့ထုံးတော့တိုင်းပဲတော်တော်ကောင်းတော့ဖိုက်စာနေလို့ရမယ်တော်တော်ကစားလို့ကောင်းတယ်အာရဗ်နိုင်ငံဒီမှာကြာတော့เนาะဒီသမင်းပကံကြီးကိုဒီ plastic ပုံမှာမောက်ရပြီးတော့အကုန်လုံးလက်နေလက်နေစားကြတယ်ကျွန်တော်တို့လည်းအဲ့လိုတော့ဒီမှာတိတ်စားလေးစားထားမှရှိတော့
ဆုံးနဲ့ပဲစားပြတ်သွားပြတ်သွားဒီကောင်းရဲ့ကျက်သားလည်းတော်တော်လေးနူးတယ်အဲ့ဒီဟာကမှကျက်သားရဲ့ကျွန်တော်ဒီကျက်သားမှအကြိုက်ဆုံးပြောပါသလိုရှင်ကျက်ရဲ့ဒီအပေါ်အရေးပေါ့ပြင်လာလို့လေတော်တော်လေးစားလို့ကောင်းတယ်ကျွန်တော်အိမ်မှာမှစားလို့ရှင်ကျက်အရေးကုန်လူစားတာတော်တော်ကြိုက်လို့ကျွန်တော်ကဒီကျက်သားကိုအိမ်မှာမှစားရင်မြန်မာနိုင်ငံကျက်ဖဆော့စ်နဲ့တို့စားတာအဲ့ကြောင့်မှဟိုလိုပြောမို့ရတာလုံးဝပတ်တီကဆော့စ်လည်းပေးရသေးတယ်ဒီဆော့စ်လေးပေါ့သူကခင်းကျင်ဒီဆော့စ်ပေါ့နော်ခင်းကျင်ဒီဆော့စ်ဘာမှဟိုလိုမျိုးကြီးအရသာထွေထွေလို့ရှိတာမျိုးပေါ့ခင်းကျင်ဒီရတာဆိုတော့ဒီဘန်ဒဘန်ကဈေးနှုန်းကို125လီရာဆိုတော့မြန်မာငွေနဲ့2500ပေါ့အရင်တော့ဈေးကဒေတာတော့နေဒါပေမဲ့ဦးနောက်ပိုင်းကတူရကီရဲ့တူရကီမှာပေါ့မှုอ่ะကြောင့်ဟုတ်တယ်ခုဆိုရင်တူရကီမှာရှာဝါရမတစ်ချောင်းထဲလေအနည်းဆုံး50လောက်ရှိမှာနော်တခြားမျိုးတွေမှာဆိုတော့80 80ပေါ့အဲ့လောက်ပြီးရတယ်အဲ့ဒါလီရာ80ဆိုရင်မြန်မာငွေနဲ့ဆိုရင်1000လောက်ရှိမှာ1000က1000လောက်ဖြစ်နေပါမြန်မာနိုင်ငံဘယ်လောက်လဲမသိဘူးကျွန်တော်မသိဘူးစားမစားဘူးမြန်မာနိုင်ငံဘယ်လောက်လဲမသိပါဘူးသိရလို့ရှိရင်ကုန်းပေါ်မှာမှန်းသွားပြီလို့ရပါတယ်တက်ရှိခဲ့တယ်လေpacket packet kutrujes chok a sale ah tamam paw ma so lu amya yi la do thamin ya goun ne aku a na yak bae la sa da so lo ho thamin ya ma goun no khuna kaung le ya daw me yi ni ba lo thamin ni amya yi pou ni ya de de chanaw a ya ri aim pyan thauk a ma phit par de a sa taw kaung ni sa pi ni a naw ga ni yo pyan lai ya de mou a chu de mu shi ba de အဲ့တော့ဘကလာဝါဘကလာဝါဆိုတဲ့ Turkish မုန့်အချိုပါအဲမုန့်အချိုတော်တော်လေးကိုစားလို့ကောင်းပါတယ်အခုဆိုရင်လည်းမြန်မာနိုင်ငံမှာဝယ်စားလို့ရပါပြီ Grand Bazaar ဆိုတဲ့ page ကရောင်းပေးနေပါတယ် Grand Bazaar ဆိုတဲ့စားတော့နဲ့ပတ်သက်လာရင်အကောင်းဆုံးဆိုရယ်အရသာအောင်မှစိုက်နှက်တတ်တယ်ဆိုရယ် mystery တွေအတွက် Turkey နိုင်ငံထုတ်အရင်အသွင်းမြန်ဘကလာဝါကိုကျွန်တော်တို့ Grand Bazaar page မှာစတင်မှာယူနိုင်ပါပြီ Turkey နိုင်ငံကမုန့်အချိုဖြစ်တဲ့ဘကလာဝါမုန့်ကိုမြန်မာနိုင်ငံမှာဝယ်ယူစားတော့ခြင်းနဲ့ဆိုလို့ရှိရင် Grand Bazaar ဆိုရယ် page ကနေပြီးတော့မှာယူသုံးဆောင်နိုင်ပါတယ်ကျွန်တော်တို့ page ပါတယ်ကျွန်တော်တို့ Bami Stia ကိုအားပေးသလိုမျိုး Grand Bazaar page မှာလည်းအားပေးလို့ရပါတယ်ဆက်ဆက်ကြည့်လို့Arabic tea လေးတောက်လိုက်ပါဦးမယ်။ဟာတောက်ရင်လည်းတစ်ခါတန်းအိပ်လို့ရတယ်ဒီလိုမျိုးလေး။ဟာတို့ကောင်းတယ်။တခြားထည့်ပေးပြီးသားမလား။စွန်းတော့မတက်လာပါဘူး။ကျွန်တော်တို့ကြောင်းတည်နေပါပြီ။ဒီဆိုင်မှာကျွန်တော်တို့စားရဲဆိုချိုင်းလာရတော့တခြားထည့်ပေးပြီးသားပါပဲ။ကျွန်တော်တို့အဲပါဆယ်ပြန်ထုတ်သွားရရပါပြီ။ပတ်စံကတော့150 lira ကြပါတယ်ဟိုကျွန်တော်တောက်တဲ့အေးတွေရောရေဘိုးတွေရောနဲ့အတူတူပေါ့နော်ဆိုတော့ကျွန်တော်တို့ဒီ Arab ဆိုင်မှာနေလဲစားဦးမန်ဒီထမင်းလာစားတဲ့ဗီဒီယိုလေးကတော့တလောက်ပါပဲကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Bami Sia Channel ကို Like and Subscribe လုပ်ပေးဖို့အတွက်ပြောလိုပါတယ်နောက်ထပ်လည်းကျွန်တော်တို့ Channel မှာဘယ်လိုဗီဒီယိုတွေဆက်လက်တင်ပေးအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးဖို့ပြောကြရင်းနဲ့ပဲဒီဗီဒီယိုဒီမှာအဆုံးသတ်လိုက်ပါတယ်Sari raat jaagi na soye ve sajna ve me aku soin da chano ro ma ra de mandi thamin sa byo bi la ai ma byo ni khana ni pyan byo ba to le kwet lo la me nga bi yu naw so ma the bi so na ni ne ku wa ku la ma taw ba ne ku wa ku la ma kwang ba u chu le yan mya ba ye a long yi ywe taw ja ba အင်းနေမှာဆိုလာနဘူးပေးပါဆိုပြီးတော့ဗီဒီယိုမြိုက်တာဗီဒီယိုမြိုက်တော့သူကတကြထည့်ပြီးသားငါတို့ကြိုပြီးလားစွန့်တော့မပါလားမွေရမှာစွန့်ကြတာထည့်ပြီးသားမွေပြီးသားဟိုမှာဒီကကြည့်လို့ရတယ်တကယ်လေးပဲကင်မရာဟုတ်ကဲ့ကောင်းပါရဲ့အမန်တကယ်ကဒီ Chinese နဲ့ဆိုရင်လေဘကလာဘာနဲ့တော်တော်လေးကျွဲဆလို့တော်ပြီ promotion လေအမ်တလာရုံးမရဘူးဒီရုံးမှာနောက်ထပ်လည်းတခြားဘလိုဗီဒီယိုတွေနဲ့တင်ဆက်ပေးသွားမယ်ဆိုတာကိုစောင့်မျှော်ကြည့်ရှုပေးဖို့အတွက်အားလုံးကိုမေတ္တာခံပါတယ်။မဟုတ်ဘူးလေ။ဘာဖြစ်တာ။နောက်ထပ်လည်းတခြားဘလိုဗီဒီယိုတွေတင်ဆက်ပေးအောင်မယ်ဆိုတာကိုဆက်လက်စောင့်မျှော်ကြည့်ရှုပေးပါအောင်လို့ပြောကြရင်းနဲ့ပဲ။ပြောကြရင်းနဲ့ပဲလား။နောက်ထပ်အရင်တိုင်ပတ်ပါ